Pass oximeter ajang go jono ga number 1 pass oximeter so ra ba le tu ga blo alal lou da le number 2 pass oximeter go ba jang covid luna ri ma atong pyu cha ya da le naw so number 3 sanitizer man kan aw blo tai da ya ma le oxygen ga blo thi cha twa yin so yin ya da le so pi lo a che 3 che ne pyo pya da ba ma khmyar alom ma mingla ba math min ma ne jo so ba le prathama u so pass oximeter ga ba le so ra go tu ye nam me ya ni ti shi nai ma le pass so ra pass rate ba တွေးခုံနှုန်းဖြစ်ပါတယ်ဟာရိတ်နှလုံးခုံနှုန်းလို့လည်းခေါ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့နှလုံးကသမနစ်ကိုဘယ်နှကျင်းခုံတာလဲဆိုတာကိုပြသတာပါဒီမှာအောက်ဆီဆိုတာကတော့အောက်ဆီဂျင်လေဗယ်ပါတွေးထဲမှာရှိနေတဲ့အောက်ဆီဂျင်ပမာဏဘယ်လောက်ရှိနေရလဲဆိုတာကိုပြသပေးတာပါမီတာဆိုတာကတော့ပစ္စည်းကိရိယာပါအဲဒါကြောင့်မလို့ပတ်အောက်ဆီမီတာဆိုတာတွေးခုံနှုန်းနဲ့တွေးတွင်းအောက်ဆီဂျင်ပ
ဒီကနေ့ကျွန်တော်တို့ရဲ့အရာဝတ္ထုတစ်ခုနဲ့တစ်ခုအလင်းဆုပ်ယူမှုမတူညီတဲ့အချက်ပေါ်မှာအခြေခံထားတာပါ။ပတ်အောက်ဆီမီတာရဲ့အတွင်းဖက်မှာမိတ်တုံမိတ်တုံနဲ့လင်းနေတဲ့ LED မီအနီလေးတွေရှိပါတယ်။အဲ့ဒီမီအနီလေးတွေကနေထုတ်လိုက်တဲ့အလင်းတွေကိုစုပ်ယူလိုက်ပါတယ်။ဒီစုပ်ယူပြီးပြန်ထွက်လာတဲ့အလင်းတွေကိုမူတည်ပြီးတော့ကျွန်တော်တို့ရဲ့တွေးထဲမှာအောက်ဆီဂျင်ကိုသယ်ဆောင်ထားတဲ့တွေးနီအူဘလောက်ရှိနေရလဲ။တနည်းအားဖြင့်အောက်ဆီဂျင်ပမာဏဘလောက်ရှိတယ်လဲဆိုတာကိုရခိုင်နှုန်းအနေနဲ့ပြသပေးတာဖြစ်ပါတယ်ခင်ဗျာ။ ဒုတိယအချက်ကဒီပတ်အောက်ဆီမီတာကိုကိုဗစ်တန်တရားရှိနေတဲ့ဓာတ်မဟုတ်ရင်ဖြစ်နေတဲ့လူနာတွေမှာဘာကြောင့်တုံးကြရလဲဆိုတော့ ကျွန်တော်လုတ်ပြတာကိုကြည့်ပြီးကျွန်တော်နဲ့အတူလိုက်လုတ်လို့လည်းရပါတယ်ခင်ဗျာ။ပထမအဆုံးလက်ပေါ်မှာပေးတာဆွမ်းတာမရှိအောင်လက်ကိုတတိယဆေးရပါမယ်။လက်သေးနီဆိုထားရတဲ့ဆိုရင်လည်းလက်သေးနီကိုဖြတ်ရပါမယ်။တကယ်လို့လက်ကအေးနေတယ်ဆိုရင်လက်ကိုနှွေးထွေးအောင်အရင်လုတ်ပါ။စားပြီးတော့မတိုင်းခင်မှာအနည်းဆုံး၅မိနစ်လောက်အနားယူပေးရပါမယ်ခင်ဗျာ။ဟုတ်ပြီစတိုင်းတော့မယ်ဆိုရင်ပတ်အောက်
ဒီမှာPRလို့ပြထားတဲ့နေရာကတော့ပတ်စရိတ်သွေးခုန်နှုန်းဖြစ်ပြီးတော့SPO2လို့ပြထားတဲ့နေရာကတော့မိမိရဲ့လက်ရှိသွေးသွင်းအောက်ဆီဂျင်ပမာဏကိုရာခိုင်နှုန်းအနေနဲ့ပြတာထားတာဖြစ်ပါတယ်ခင်ဗျာ။ပတ်အောက်ဆီမီတာကိုမှန်ကန်အောင်တိုင်းနိုင်ဖို့အတွက်သတိထားမယ့်အချက်၃ချက်တော့ရှိပါတယ်။ပထမအချက်ကလက်မှာပေတာဆိုးနာတွေမရှိအောင်လက်သေးနီဆိုးထားတာမရှိအောင်နေအောင်ကြီးနဲ့ဒိုင်ယက်ထိတွေ
ha le nan dui le chong go phyet twa de nya ma naw she pe bi do a phi man mya da myu phit tet si ba de khmyar lu de ya a che ga do twe paung yan cha ni de a chein ma le yan a set ni de a chein ma tai yin a phi man mya nai ba au khmyar ba chang le so do di lo a chein ni myu ma le chong the go twi si sin le ba mu ha ne ra da chang mu lo ba khmyar naw son tet de ya a che ga do le go tet nai da law nyin aw tha ba ya ma phit ba de lou ni yin sat ga a phi man kan aw ma tai na nai lo ba khmyar ဟုတ်ပြီတိုင်းသာပြီးသွားပြီဆိုရင်မိမိရဲ့သွေးခုန်နှုံနဲ့အောက်ဆီဂျင်လေဗယ်ကပုံမှန်အထဲမှာရှိရလားဆိုတာကိုသိဖို့လိုအပ်ပါတယ်ခင်ဗျာအရွယ်ရောက်ပြီးတော့ကျန်းမာတဲ့လူတယောက်အတွက်ဆိုရင် pass rate သွေးခုန်နှုံကပုံမှန်တစ်မိနစ်ကို60နဲ့100ကြာရှိသင့်ပြီးတော့အောက်ဆီဂျင်လေဗယ်ကပုံမှန် 95ရာခိုင်နှုန်းကနေ100ရာခိုင်နှုန်းအတွင်းမှာရှိသင့်ပါတယ်ခင်ဗျာတကယ်လို့အောက်ဆီဂျင်လေဗယ်က 94အောင်ရောက်လာရင်လူနာရဲ့အခြေအနေကိုစောင့်ကြည့်ဖို့လိုအပ်နေပါပြီဆရာဝန်နဲ့လည်းတိုင်ပင်ထားသင့်ပါတယ်ခင်ဗျာ oxygen level က 90နဲ့90အောက်ကျနေပြီဆိုရင်တော့ဒါဟာအရေးပေါ်အခြေအနေပါနှိမ့်ဆက်ရဆေးခန့်ဒါမှမဟုတ်ရင်ဆရာဝန်နဲ့အမြန်ဆုံးဆက်သွယ်သင့်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ